မြန်မာပြည်မှာဖက်ဒရယ်ရေးဒီမိုကရေစီရေးလူ့ခွင့်ရေးနဲ့တရားမျှတမှုအတွက်တိုက်ပွဲဝင်နေကြကုန်သောပြည်သူပြည်သားပေါင်းခင်ဗျာကျွန်တော်မြို့ထိုက်တန်တိတ်မှာကျွန်တော်ဒီနေ့တင်ပြဆွေးနွေးမယ့်အကြောင်းအရာကအဓိကထားပြီးကျွန်တော်ဆွေးနွေးချင်တဲ့အကြောင်းအရာကနိုင်ငံရေးဆိုတာကိုယ်နဲ့မဆိုင်ဘူးကိုယ်လုံးမကိုယ်စားတယ်ဆိုတဲ့သူရဲ့ဘဝတွေအแทမှာเนาะနိုင်ငံရေးကဘလို့လာရောက်ပြီးတော့ဝင်ရောက်ပတ်သက်နေတယ်လဲဆိုတဲ့အကြောင်းအရာတွေကိုအဓိကထားဆွေးနွေးမှာဖြစ်ပါတယ်ဆိုပထမဆုံးကျွန်တော် live ကိုပေါ့เนาะမြင်ရလားမမြင်ရလားတစ်ချက်ခဏလေးပြန်ကြည့်ပြရစေအားလုံးပဲမြင်ရပါတယ်နော်ကြားရပါတယ်နော်ဟုတ်ပြီဗျနော်ကျွန်တော်တို့မြန်မာပြည်ရဲ့အခြေအနေကလောလောဆယ်နော်ကြည့်လိုက်လို့ရှင်ထင်တာမြင်တာတော့မရှိဘူးပေါ့ဗျာเนาะအဲ့လိုပဲပြောရမှာပေါ့ဆိုတော့တခါတလေကြားလို့ရှိရင်ကျွန်တော်တို့ဒီအရေးတော်ပုံကြီးတွေเนาะလူတို့အောင်ကြွမှုတွေဆိုတာကအဲ့လိုအနေထားပဲထဖြစ်တာပဲကျွန်တော်ဆိုလိုချင်တာကဗျာဟိုသီရိလင်္ကာမှာဖြစ်သွားတဲ့ကိစ္စကိုကြည့်ကြည့်လိုက်เนาะသီရိလင်္ကာမှာဖြစ်သွားတဲ့ကိစ္စကိုကြည့်ကြည့်လိုက်ဆိုတော့သီရိလင်္ကာရဲ့အခြေအနေကမြန်မာပြည်လောက်မဆိုးဘူးဗျတကယ်ပြောကြကြည့်ဆိုရင်လေမြန်မာပြည်ကသူ့ထက်အများကြီးစိုးတယ်နော်သူ့ထက်အများကြီးစိုးတယ်မြန်မာပြည်ကသူ့ထက်အများကြီးစိုးတယ်ဆိုတော့သီရိလင်္ကာကနော်သမရဟောဝန်ကြီးချုပ်ကိုထွက်ပြေးရတယ်နော်မြန်မာပြည်ကလေမေရောင်လိုင်းတို့ထွက်ပြေးရမယ်ကိန်းစိုက်ကိုစိုက်လာမှာသိကြတယ်အနည်းနဲ့မြန်မယ်တခါတော့ဗျာကျွန်တော်တို့လက်နက်ကင်တက်ပွဲတွေနဲ့ဖြုတ်ချပေါ့နော်နောက်တစ်ခုကတော့မထင်မှတ်တဲ့အချိန်မထင်မှတ်တဲ့နေရာမှာเนาะလူတို့အောင်ကြွမှုကြီးတွေဖြစ်လို့ပြုတ်ကြတာပေါ့1988ကိုပြန်ပြီးတော့မြင်ကြည့်လိုက်ပါเนาะဆိုတော့ဒါတာဖြတ်သန်းခဲ့မှုတဲ့သူတွေဆိုရင်တော့သိပါတယ်เนาะအခုလက်ရှိအနေထားက88ထက်စိုးတယ်တော့88ထက်စိုးတယ်เนาะဆိုတော့ဗျာကျွန်တော်တို့တချို့ပေါ့ဗျာเนาะအထူးသဖြင့်ကတော့ဘောမတွေပေါ့နော်ခွထိုင်နေပေါ့ဗျာအဲ့ဒါတွေပြောလို့ရှိတဲ့ဇာတ်တခုရှိတယ်ဟာနိုင်ငံရေးနဲ့မပတ်သက်ဘူးနိုင်ငံရေးနဲ့မဆိုင်ဘူးလို့အဲ့ဒီဇာတ်ဘယ်အဆလဲဆိုတော့ခင်ကျွန်းတို့ရှိရဆတယ်နော်ခင်ကျွန်းတို့ကနိုင်ငံရေးကင်းရှင်းကြောင်းဆိုပြီးတော့88အရေးခင်ပြီးတဲ့အချိန်မှာနော်လက်မထိုးခိုင်းတာတွေရှိတယ်အဲ့ဒီနောက်ပိုင်းမှာနိုင်ငံရေးနဲ့မပတ်သက်ပါဘူးဆိုပြီးတော့တကယ်တည်းကျတော့အဲ့ဒါဒီဘလောက်ထိအောင်မိုက်မဲတယ်လဲမှားယွန်းတယ်လဲဆိုတာနော်ကျွန်တော်ရှေ့မှာဆက်ပြီးဆွေးနွေးမယ်နိုင်ငံရဲ့အရေးနိုင်ငံရေးဆိုတာကလူသားအားလုံးနဲ့ဆက်ဆိုင်တယ်နော်ဆိုတော့ဟိုလူတဦးချင်းစီရဲ့ရှင်သန်နေထိုင်မှုစားဝတ်နေရေးပညာရေးကျန်းမာရေးအားလုံးကနိုင်ငံရေးပဲဗျနော်ဆိုတော့အဲ့ဒါကနိုင်ငံရေးကိုယ်နဲ့မဆိုင်ပါဘူးပြောတော့အဲ့ဒါဆိုဘာကကိုယ်နဲ့ဆိုင်တယ်လို့ပြောမလဲနော်တချို့ကလည်းဖြုတ်အောင်ငောင်းလောက်နေပေါ့ဗျာနော်အာကိုလုံးမကိုစားရတာနော်အဲ့ဒီနိုင်ငံရေးသမားတွေအာနာလူရဟိုဟာဖြစ်တာဒီဟာအဲ့ပြိပကိုက်တဲ့ငါတို့မပါဘူးပြောတဲ့လူတွေဒါတွေလည်းရှိတယ်အဲ့ဒါကတာဝန်မဲ့တဲ့စကားပြသလားနောက်ကိုကိုကျွန်တော်ဒီဖြုတ်အောင်တော့ပါဗျလို့ပြောတာ ਨੇ တူတူပဲဗျသိလား
နော်ကိုလုံးမှာကိုစားရတယ်ဆိုတဲ့သူတွေကိုကျွန်တော်ဒီနေ့နည်းနည်းတင်ပြဆွေးနွေးစရာရှိတယ်သိလားခင်းဆက်ဆက်ဒါတွေကအများနဲ့ကြုံနေတာအဲ့တော့ဗျာပထမဆုံးနော်ဒီရက်ပိုင်းမှာလှုပ်လှုပ်ခက်ခက်ဖြစ်လာတဲ့အကြောင်းတရားတွေပေါ့ဗျာနော်လှုပ်လှုပ်ခက်ခက်ဖြစ်လာတဲ့အကြောင်းတရားတွေအဲ့ဒါတွေကဘာလဲဆိုတော့ဒေါ်လာပြတ်တာနဲ့ဒေါ်လာဈေးတက်တာကျွန်တော်ကြားသလောက်ဆိုရင်ဒီနေ့ဒေါ်လာဈေးက2,500, 2,550, 2,600ဒါတောင်မှဒေါ်လာကဝယ်လို့မရဘူးလို့ကြားတယ်အဲ့တော့ရှစ်ရှစ်လေးပဲဒေါ်လာကအဲ့ဒီဈေးပြတ်သွားတယ်ဆိုဗမာငွေကျလို့ပေါ့ဗမာငွေတမိုးကျသွားလို့လीနော်ဆိုတော့ inflation ပေါ့ဗျာငွေကြေးဖောင်းပွားမှုပေါ့ဒါကြီးကကြောက်စရာကောင်းတယ်နော်ဆိုတော့အခုကဒေါ်လာကို2,550နော်2,600အဲ့စစ်ခွေးတွေကဘာလုပ်လဲဆိုတော့ပြီးသူတွေရှိမှရှိတယ်ဒေါ်လာကိုကြတော့1,850နဲ့အကုန်လိုက်သိမ်းတယ်အဲ့တော့ဗျာအရင်တော့ကဆိုရင်ဒေါ်လာမှ1,000ဆွန်းဆွန်းလေးရှိတာနော်အမြင့်ဆုံးတက်သွားတာ1,500ထားပါတော့အခု1,850အဲ့တော့အခု2,550ဆိုရင်ဒေါ်လာကို900တက်သွားတယ်အဲ့တော့ပြီးသူတွေကလူလူနေနဲ့ရှုံးသွားတာဆင်းရဲသွားတာစီဝိုင်းသမားတွေနော်စီဝိုင်းသမားတွေကြောကောင်ခံနေရပြီလုပ်ငန်းသေးပဲဖြစ်ဖြစ်လုပ်ငန်းလက်ပဲဖြစ်ဖြစ်လုပ်ငန်းကြီးပဲဖြစ်ဖြစ်ကြောကောင်ခံနေရပြီတွက်ကြည့်လိုက်အရင်တော့ငါကို့မှာနော်1,000ရှိလို့ရှိရင်နော်ဘယ်နဲ့ဒေါ်လာရနိုင်လဲတွက်ကြည့်လိုက်အခု1,000ရှိရင်ဘယ်နဲ့ဒေါ်လာရနိုင်လဲတွက်ကြည့်လိုက်အဲ့ဒါကိုကြည့်ချင်းအားဖြင့်ဗမာငွေတန်ဖိုးကကျသွားတယ်အခုစီးပွားရေးပညာရှင်တွေတွက်ပြထားတာငွေတန်ဖိုးက80ရာခိုင်နှုန်းလောက်ထိကျသွားတယ်လို့ပြောတယ် inflation ကနော်ဆိုတော့အရင်တော့1,000ချမ်းသာတဲ့သူကအခုဆိုရင် 3,000 ဆွန်းဆွန်းပဲတန်တော့တယ်အရင်တော့ကကိုယ်မှာပတ်စံ100ရှိတဲ့သူကအဲ့100ရဲ့တန်ဖိုးကအခု30ပဲတန်တော့တယ်အဲ့တော့စကူကြီးကမပြောင်းသွားဘူးတံပိုးကပြောင်းသွားတာအဲ့တော့ကျွန်တော်တို့မြန်မာလူလူတွေကြားထဲမှာဒီငွေကြေးပေါ့ဗျငွေကြေးတံပိုးတို့เนาะနောက်တစ်ခါကြတော့ဒီကုန်စင်တော့ကြီးမြင့်မှုတို့เนาะငွေကြေးဖောင်းပွားမှုတို့ဒေါ်လာဈေးတက်မှုတို့ဆိုတာအခြေခံလူတန်းစားကြားထဲမှာအဲ့ဒါကတိတ်ပြီးတော့မကျေပြတ်ဘူးမကျေပြတ်တော့သူတို့အရန်ကြီးတော့မသိကြဘူးပေါ့เนาะတချို့ဆိုရင်ဒါပေမဲ့ခုနောက်ပိုင်းတော့အသိပညာကြီးတိုးလာပြီဆိုတဲ့ခါကြတော့သိတော့သိကြပါတယ်เนาะဆိုတော့အလိုလိုနေရင်းနဲ့ရှုံးသွားတာအဲ့တော့ဗျာထားပါတော့ကျွန်တော်တို့လွယ်လွယ်ကူကူเนาะအရင်တော့ကိုကတနေ့လုံးလို့ပတ်စံ1,000ရတယ်ဆိုရင်အခုလည်း1,000ရနေမှာပဲဒါပေမဲ့အဲ့1,000ရဲ့တန်ဖိုးကအခုက3,000ပဲရှိတော့တယ်အဲ့တော့စီးပွားရေးသမားဆိုတာဖြစ်ဖြစ်เนาะကုန်သွယ်ရေးလုပ်တဲ့လူပဲဖြစ်ဖြစ်ဈေးရောက်တဲ့သူပဲဖြစ်ဖြစ်သူကဒီကကုန်စင်းတော့ငါเนาะဒီငွေကြေးဖောက်ပွားမှုဖြစ်တယ်ဒေါ်လာဈေးတက်တယ်ဆိုလို့ရှိရင်တော့ကုန်စင်းတော့လိုက်မြင့်မှာရမှာ။ဘာကြောင့်လဲဆိုတော့ဒီ1,000တန်ငွေစက်ခုကအဲ့1,000တန်ငွေစက်ခုဖြစ်တော့လေ။သူ့ရဲ့တကယ်အစစ်အမှန်တန်ဖိုးကအဲ့လောက်မရှိတော့။အဲ့တော့အရင်တော့ကျွန်တော်တို့1,000နဲ့ပေးဝယ်လို့ရတဲ့ပစ္စည်းတွေအခုက3,000လောက်ပြီးမှရတော့မယ်။အဲ့လိုဖြစ်သွားတာ။နော်။အဲ့ဒါငွေကြေးဖောင်းပွားမှုဒေါ်လာဈေးတက်တာဘာနဲ့ဆိုင်လဲဆိုတော့အဲ့ဟာတွေပဲ။အဲ့တော့ခုနကနော်နိုင်ငံရေးကိုနဲ့မဆိုင်ဘူးဆိုတာကိုလုံးမကိုစားတာဆိုတော့ဟုတ်သေးသလားအဲ့တော့နိုင်ငံရေးကိုနဲ့မဆိုင်ဘူးဆိုတဲ့သူတွေကျွန်တော်ဒီနေ့ဆွေးနွေးခြင်းပဲနော်ကျွန်တော်ကိုလည်းအောက်မှာ comment တွေလာရွေးပြီးတော့ဆွေးနွေးလို့ရတယ်အားလုံးဖိတ်ခေါ်တယ်နော်ဆိုတော့ဒီကိစ္စတွေဘာကြောင့်ဖြစ်တာလဲနိုင်ငံရေးကိုနဲ့မဆိုင်ဘူးလို့ပြောတဲ့သူတွေဒီကိစ္စတွေကဘာကြောင့်ဖြစ်တာလဲစဉ်းစားကြည့်ပါဒီကိစ္စတွေအနီးကိစ္စမဟုတ်ဘူးဒီကိစ္စတွေအစိမ့်ကိစ္စမဟုတ်ဘူးပြည်သူတရားလုံးနဲ့ဆိုင်တဲ့ကိစ္စဒီကိစ္စဒီကျွန်တော်တို့ကကိုယ်နဲ့ဆိုင်ပြီးလို့သတ်မှတ်ပြီးဖြစ်စီမဆိုင်ပြီးလို့သတ်မှတ်ပြီးဖြစ်စီကျွန်တော်တို့ရဲ့ဘဝတွေထဲကိုကျွန်တော်တို့ရဲ့အိမ်တကားတွေကိုအမြဲတမ်းမနေ့ယနေ့နောက်ကလအမြဲတမ်းခောက်မှာဖြစ်တယ်အဲ့ဒါကနိုင်ငံရေးကကိုယ့်ကိုပတ်သက်နေမှုလက်တွေ့အဲ့ဒါကိုပြနေတာနော်အဲ့တော့
နိုင်ငံရေးကကိုနဲ့မဆိုင်ဘူးလို့ပြောတဲ့သူတွေခင်ဗျားတို့အရင်တော့ဒလကူ3သိန်းလာခရရတယ်သာအခုဝေချင်းဖောင်းပွားမှုနှုံးနဲ့ဆိုရင်ခင်ဗျားတို့3သိန်းတော့ရအောင်ပါပဲဒါပေမဲ့အဲ့3သိန်းရဲ့တန်ဖိုးက3သိန်းပဲရှိတော့တယ်နော်ဆိုတော့ကုန်စည်နှုန်းနေရာတက်မှာအခုလည်းတက်နေတာပဲဘာလို့ဆိုဗမာငွေတန်ဖိုးကကျတယ်လीဗမာငွေတန်ဖိုးဘာကြောင့်ကျလဲဒီဒေါ်လာဈေးတွေဘာလို့တက်သလဲအဲ့နိုင်ငံကြီးကကိုနဲ့လာဆိုင်နေလို့ဘာကြောင့်လဲဆိုစစ်အာဏာသိမ်းလို့အဲ့စစ်ကိုယ်ရေးအာဏာသိမ်းတဲ့အတွက်တိုင်းပြည်ကမောက်ကမဖြစ်ပြီးတော့ပြက်စီးလို့အဲ့လိုဖြစ်တာနော်ဆိုတော့ဒါလေးကိုကျွန်တော်တင်ပြခြင်းလဲအဲ့တော့ကိုလုံးမကိုစားရတယ်ဆိုကိုလုံးတလောက်ကိုမစားဘူးအောက်ထုတ်တဲ့သူတွေမကောင်းရင်တိုင်းပြည်မှာလူဆိုးပခိုးတွေအောက်ထုတ်နေရင်ကိုလုံးတလောက်ကိုမစားဘူးမစားတဲ့အပြင်အလိုလိုနေနေဒုက္ခရောက်ကုန်တယ်အလိုလိုနေနေဆင်းရဲကုန်တယ်ဒါလေးကိုကျွန်တော်တင်ပြခြင်းလဲအဲ့တော့အခုဖြစ်နေတဲ့ကိစ္စတွေကနော်ဒါပြည်သူအရောက်ချင်းစီတိုင်းရင်ဆန်းမှာနော်အနီမလို့အစိမ်းမလို့တက်ကိုဘောမလို့ခွာထိုင်လို့ခင်ဗျားတို့အဲ့ဒုက္ခကခွဲခြားပြီးမဆက်ဆံဘူးအကုန်လုံးအကုန်လုံးအကုန်လုံးပေါ့ကူအဲ့ဒီခုနကဒုက္ခကြီးကရောက်လာမှာအခုလည်းရောက်နေတာပဲဒီတမကထပ်ပြီးတော့ရောက်ဖို့ပဲရှိတယ်နော်အဲ့တော့ဒေါ်လာဈေးကတက်ကြက်ငွေတမိုးကကြကုန်စင်းတို့နေရတက်နော်စားနေရခါကရှာနော်အရင်ကြီးတွေကအကုန်လုံးပြန်ထွက်နော်တောင်သူလယ်သမားတွေလေယာမဆိုင်နိုင်ဘူးနော်ဓာတ်ပြောစာမရှိဘူးနော်အဲ့တော့ဘာဖြစ်သလဲနောက်တစ်ခါကျတော့စစ်ခွေးတို့တိုက်ထုတ်နေရတယ်လေသမားယာသမားတွေကအဲ့တော့ဘာဖြစ်သလဲဆိုတော့စံရိတ်ခါရှားပါနော်ပြည်တွင်းစစ်ကပို့ပြီးတော့ကျေပြက်လားအလောက်ကိုင်းနေမရှိရင်းနှီးမြုပ်နှံမှုတွေအကုန်ပြန်ထွက်သွားမြန်မာပြည်မှာလောင်စာစီကမလုံလောက်လက်ရှိမြန်မာပြည်ရဲ့အနေအထားကအယံကိုစိုးနေပြီအယံကိုစိုးနေပြီလောလောဆယ်ကတက်တက်လေးပဲရှိတယ်နော်တက်တက်လေးပဲရှိတယ်တက်တက်လေးပဲရှိတယ်ဆိုတော့အရေးတော်ပုံကြီးတွေဗျာကျွန်တော်တို့လူတို့အောင်ကြွားမှုပြင်သစ်ဒေါ်လာရေးတို့ရက်ရှာဒေါ်လာရေးတို့အခုနောက်ဆုံးသီရိလင်္ကာတို့နောက်တော့ရီမင်မာဖြစ်သွားတဲ့ကိစ္စတို့အကုန်လုံးပြန်ကြည့်ကြည့်လိုက်လို့ရှိရင်ငါတို့ကတော့ဘယ်နှစ်ဘယ်ချိန်မှာဟေ့လူတို့အောင်ကြွားမှုကြီးလုပ်မယ်ဟေ့ဘယ်ချိန်မှာတော့ဖြစ်မယ်ဆိုပြီးအဲ့လိုဖြစ်သွားတာမဟုတ်ဘူးကားမောင်းမှုလို့အတွက်ကเนาะကျွန်တော်တို့တော့လေးနှိုးလိုက်ရမယ်ထုံနီးသူစွာပဲအဲ့ဒီလူတို့အုံကြွမှုကြီးတွေဆိုတာကခုနကမီးပွားလေးတစ်ခုမီးစက်လေးတစ်ခုအဲ့ဒီကနေပြီးတော့ဝင်းလဲထားတော့တယ်နဲ့အဲ့ဒီကအကြီးဖြစ်သွားနိုင်တယ်အကြီးကြီးဖြစ်သွားနိုင်တယ်အဲ့ဒီအကြီးကြီးက88လို့လဲပြုတ်ကျသွားနိုင်တယ်တင်းကြီးလင်္ကာလို့လဲထွက်ပြေးတဲ့ဂိမ်းကြီးစိုက်သွားလိုက်မယ်ပြည်သူတွေလည်းပြည်သူအာဏာပြည်သူလက်ဝဲကိုရအောင်ပြန်ယူလို့ရမယ်အနေထားတွေတော့လူတို့အုံကြွမှုတွေဖြစ်လာနိုင်တယ်เนาะဒါကလက်ရှိအနေထားရဲ့အခြေအနေလက်ရှိအနေထားရဲ့အခြေအနေအဲ့တော့နိုင်ငံရေးဆိုတာကအားလုံးနဲ့ဆိုင်တယ်ကျွန်တော်တို့တွေအကုန်လုံးပါဝင်ပတ်သက်မှာရမှာအဲ့တော့တိုင်းပြည်မှာအုပ်ချုပ်တဲ့အစိုးရအုပ်ချုပ်တဲ့စနစ်စစ်မှန်သောတရားဥပဒေမရှိဘူးဆိုရင်လူတွေကကိုလုတ်မကိုမစားရဘူးနော်ကိုလုတ်တော့ကိုမစားရဘူးအလိုလိုနေထိုင်နေနဲ့ဆင်းရဲသွားတယ်ကိုဗစ်ကိုကြည့်နော်တကယ်လို့သာမြန်မာပြည်မှာကောင်းမွန်တဲ့အစိုးရရှိနေခဲ့မယ်ဆိုရင်ဒီအသက်တွေကိုကယ်ခဲ့လို့ရနိုင်တော့လေမြန်မာပြည်မှာကအာဏာလုထားတဲ့မတရားစစ်အာဏာရှင်ကအာဏာကိုယူထားတဲ့အချိန်ဖြစ်တဲ့အခါကျတော့ပြည်သူတွေမသေးသင့်မဲ့ပေကြရတယ်အသက်တွေမဆုံးရှုံးပဲမဆုံးရှုံးသင့်ပဲဆုံးရှုံးကြရတယ်เนาะအဲ့လိုအနေထားတွေဖြစ်တယ်ဒါတွေကလက်တွေ့မြေပြင်မှာမြင်သာထင်သာရှိတဲ့အနေထားတွေဆိုတော့တိုင်းပြည်ကမငြိမ်သက်ဘူးเนาะတိုင်းပြည်ရဲ့အနာဂတ်အလားအလာလည်းမကောင်းဘူးဆိုတော့ကျွန်တော်ပြောမယ်နိုင်ငံသားသားတွေရာလီအချိန်နေမဟုတ်ဘူးတလားတို့တော့လာကြည့်တယ်ကြည့်ကြည့်ပြီးတဲ့အခါကျတော့အချိန်နေမကောင်းဆိုတော့တွေ့တော့အခုဒီနေ့ပဲကျွန်တော်သတင်းတွေထွက်ဖတ်ရတယ်เนาะ total ထွက်ပြီเนาะoriginal ထွက်ပြီ suzuki ထွက်ပြီအဲ့တော့ company 3ခုလို့ပြောเสียရှိတယ်ဒါပေမဲ့အဲ့ company 3ခုကအလကား company 3ခုမဟုတ်ဘူးနိုင်ငံခြားယင်းနှိမ့်ညှုံနှံမှုတိုင်းပြည်တစ်ခုတိုးတက်ဖို့ဆိုတာက
နိုင်ငံသားယဉ်နီမြုပ်နှံမှုเนาะအဲ့ဒါကအရန်ရေးကြီးတယ်เนาะအဲ့ဒါတွေကရှိတဲ့ဟာကပြန်ထွက်သွားတယ်ဆိုတာတိုင်းပြည်ကအနှောက်လက္ခဏာပြတာဆိုတော့ total ဆိုတာကဒါပြည်သက်ကုန်ပြီเนาะ Oridu เนาะ Now Suzuki Japan เนาะအဲ့ဒီနိုင်ငံတကာကုမ္ပဏီကြီးတွေเนาะ MNC တွေเนาะ TNC တွေအဲ့ဒါတွေကအချင်းမဟုတ်ဘူးเนาะကြိုတွက်တာကျွန်တော်တို့အခုရေတွင်းတူးပြီးတော့အခုရေကြီးတောက်တဲ့အထဲမှာတို့မပါဘူးတို့ကကြိုတွက်ပြီးတော့ညှုံးကိန်းနေခံမှန်းကြီးနေငါတို့စက်တီလို့မရတော့ဘူးမဖြစ်နိုင်တော့ဘူးနောက်တို့ကလက်တွေ့ဆန်တယ်မြန်မာပြည်ပါတို့တနစ်ကျော်စက်နေတယ်အခြေအနေကိုကြည့်တယ်နော်ဘလုံးမှမဖြစ်နိုင်တော့ဘူးဆိုတာပြီးတော့တယ်လီနော့ထွက်သွားတယ်အခုအော်ရီဒိုနောက်ကဆက်လိုက်တယ်နော်အခုတိုတယ်ဆက်လိုက်ပြီဆူဇူကီဆက်လိုက်ပြီအဲ့တော့မြန်မာပြည်မှာနိုင်ငံသားယဉ်နီမြုပ်နှံမှုအသက်ဒီလာစရာမရှိဘူးရှိတဲ့အဟောင်းနေပြန်ထွက်မယ်အဲ့တိုင်းမီတော့မကောင်းအဲ့အဲ့လိုတွေဖြစ်တာဒီမင်းအောင်လိုက်ပြုတ်ကြဖို့အရေးဖြစ်တယ်နောက်တစ်ခုအခုတလောကျကျပြပြန်ကြားနေရတာဗန်နေဒီဝါလီခံရမယ်လို့ကြားနေကျွန်တော်မြန်မာပြည်ကထူးဆန်းတယ်တခုခုမဖြစ်ခင်ကောလာဟလအရင်ထွက်တယ်အဲ့ဒီကောလာဟလတွေကလည်းအချိန်ကလအတိုင်းတာတခုလောက်ကြာပြီးလို့ရှင်မှန်လားတက်တာများကျွန်တော်တို့မတ်မိမလားမသိဘူးမြန်မာပြည်မှာနဝတနာဖလက်ထက်ခင်ညွန့်တို့တန်းရွှေတို့လက်ထက်နော်ဟိုဘန်နီဘန်နီဒီဝါလီခံသွားတာမှတ်မိသေးလားဗျဘယ်ဘန်နီလဲဗျဟမ်ဟိုအာရှဒနာဘန်တို့ဟလာနောက်တစ်ခါကျတော့ဘာဘန်နီလဲဗျအိုလံပစ်တို့မေဖလာဝါတို့နောက်ယူဇနာတို့ဟုတ်လားနော်အဲ့ဘန်နီမှတ်မိလားဗျနော်ဘုဒ္ဓထင်ပါလဲဗျဘုဒ္ဓထင်ပါလဲနော်ဒီဝါလီခံသွားတယ်နော်ဒီဝါလီခံသွားတယ်အခုလေကျွန်တော်တို့ကြားနေတယ်ကမ္ဘောဇာတို့အေယာဝဒီတို့ကြားနေတယ်အဲ့ဒီခုနကကျွန်တော်တို့လွန်ခဲ့တဲ့နှစ်20ကျော်လောက်က30လောက်ကအိုလံပစ်ဘန်တို့အာရှဒနာဘန်တို့မေဖလာဝါဘန်တို့ဒေဝါလီမခံခင်မှာဒီလိုပဲကောလာဟလတွေအရင်ထွက်တာပဲအဲ့တော့ကလည်းခင်ညွန့်တို့ဖင်ပိတ်ပြီးညင်ခဲ့တာပဲဟာမဟုတ်ပါဘူးတို့တိုင်းပြည်ကညင်သက်နေပါတယ်လို့စီးပွားရေးငွေကြေးတွေကခိုင်မာနေပါတယ်လို့ပြောကြတာပဲเนาะပြောကြတာပဲဒါပေမဲ့အဲ့လိုပြောပြီးမကြပါဘူးเนาะလပိုင်းလောက်အတွင်းမှာဒေဝါလီတွေခံကြတာပဲဒေဝါလီခံတော့ဘာဖြစ်လဲဗျပြည်သူတွေပဲဆုံးရှုံးတာအဲ့တော့เนาะကျွန်တော်တို့ပြည်သူတွေကိုယ့်လက်ထဲမှာရှိရင်ကိုယ့်ဥစ္စာသူ့လက်ထဲမှာဘန်ထဲမှာသွားထိုင်တော့သူ့ဥစ္စာပဲအဲ့တော့ကျွန်တော်တို့ကတော့မြန်မာပြည်ရဲ့ဘန်စနစ်ကိုမယုံဘူးဗျမယုံဘူးဗျကျွန်တော်ဒါအကြောင်းမဲ့တသက်ပြောတာမဟုတ်ဘူးဗျเนาะကျွန်တော်တို့ covid ဖြစ်တော့အကြည့်ကြည့်လိုက်ပတ်စံလိုတော့ထုတ်ခွင့်ပေးလာအခုတော့ထုတ်ခွင့်ရလာဟမ်နောက်ဘန်နေရဲ့ policy เนาะငွေကြေးဆိုင်ရာ policy เนาะဘန်နာငွေကြေးဆိုင်ရာ policy မြန်မာပြည်ကစစ်တပ်ထဲမှာเนาะအဲ့ဒါတော့မှမကွဲတဲ့ဟာတွေအများကြီးရှိတယ်သူတို့မကွဲဘူးသူတို့နားမလည်ဘူးနားမလည်ဘူးအဲ့တော့မြန်မာပြည်ရဲ့ဗန်စနစ်ဆိုတာကအရေးတွေလေးပဲရှိတယ်ဗျ။เนาะအဲ့တော့အခုကျွန်တော်တို့ကြားနေတယ်ဗန်နေဒီဝါလီခံမယ်လို့ကြားနေတယ်။ဆိုတော့ကကျွန်တော်တို့လူအယောက်ချင်းစီတိုင်းကိုဗျာเนาะအုံလောက်ပြီးပေးထားတာဘာအတွက်လဲ။ကိုယ့်ဘက်ကိုစဉ်းစားဗျ။ကျွန်တော်ကတော့ဘာလုပ်ပါလို့ပြည်သူကိုမတိုက်တွန်းလို့။စီးပွားရေးလုပ်ငန်းရှင်တွေသူတို့တွေပို့သိပါတယ်เนาะပို့သိပါတယ်ပို့သိပါတယ်ပို့သိပါတယ်။ဆိုတော့ဒီချိန်မှာကျွန်တော်ကဘာကိုစုဆောင်းထားကြမလဲပတ်စံရှိရင်ဗျာဗမာငွေကိုမထားနဲ့ဒါပဲပြောစရာရှိတယ်ဒေါ်လာကိုမိယာရထားနဲ့လိုက်ပြီးတော့ဒေါ်လာပဲဝယ်အဲ့တော့ရွှေရောဆိုရင်မြန်မာပြည်ရွှေကကျွန်တော်ဒီအင်္ဂလန်မှာပြန်ရောင်းလို့မရဘူးကျွန်တော်ဒါဒါဒါလက်တွေ့ကျွန်တော်ဒီအင်္ဂလန်ကိုရောက်လာတော့ကျွန်တော်ရွှေဆိုင်မှာသွားပြီးတော့ကျွန်တော်မြန်မာပြည်ကဝယ်လာတဲ့ရွှေပေါ့ဗျာသွားပြီးတော့ပြလက်မခံလက်မခံအဲ့တော့ဗျာ
ဒီရွှေလုပ်ငန်းရှင်တွေကြားထဲမှာလည်းကျွန်တော်တို့ဒီຫນွေဥဒေါ်လာရေးကြီးကိုထောက်ခံနေတဲ့ပြည်သူတွေအများကြီးရှိနိုင်နေဆိုတော့အဲ့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်အများကြီးတော့မပြောချင်ဘူးဒါပေမဲ့တေချာတကူကတော့ရွှေဝယ်ရင်တော့အတုံးလိုက်ဝယ်တာတမျိုးပြနော်ဒီကျွန်တော်တို့လက်ဝဲယန္တနာဝယ်မယ်ဆိုတော့ရှုံးပါပဲပထမဆုံးအယောတွက်တဲ့လက်ခနဲ့ရှုံးမယ်ပြီးရွှေဆိုတာကဒီတိုင်းလောက်တာမဟုတ်ကြီးရောပြီးလောက်တာအဲ့ဒါရှုံးမယ်နော်နောက်တစ်ခါကျတော့ပြန်ရလို့ရှိရင်နဝလီဆိုပြီးတော့ဖြစ်သွားအောင်အဲ့တော့ရှုံးမယ်အခောက်ဆိုရင်တော့တမျိုးပေါ့ဗျာဒါပေမဲ့အဲ့ဒီအခောက်ကိုအဲ့ဒီဟာကြီးကဘလောက်လေးတာလေဘယ်နှမှာသွားသိမ့်မလဲနော်တိုက်ပြီးရလဲတရားဥပဒေကလည်းမရှိတရားဥပဒေစိုးမိုးမှုကလည်းမရှိဘယ်နှမှာသွားသိမ့်မလဲအဲ့တော့ကျွန်တော်အနေနဲ့တင်ပြချင်တာကတော့ဒေါ်လှကိုဝယ်ရင်ဝယ်နော်ဒေါ်လှကိုစုရင်စုနောက်တစ်ခုကျွန်တော်တို့ပြည်သူတွေအသက်ရှင်သန်ဖို့ထဲဘာမှအရေးမကြီးဘူးကျွန်တော်တို့ကဏ္ဍကြီးတဲ့မှာနော်ရောက်သွားတဲ့သူတွေအဲ့ဒီအချိန်မှာကိုယ်ကလည်းတယောက်တည်းနော်မျက်စိလည်းလမ်းမပြီးတော့ရောက်နေပြီဆိုအဲ့ဒီအချိန်မှာခန္ဓာကိုယ်ပေါ်မှာပါလာတဲ့ဒေါ်လှကအရေးမကြီးဘူးအဲ့ဒီအချိန်မှာသူလိုချင်တာကအရေးနဲ့တောက်ရည်နဲ့ထုံနည်းတူသွားပဲကျွန်တော်တို့မြမပြည်ရဲ့အနေထားကဒေါ်လှကအရေးကြီးသလားကိုယ့်ရဲ့စာဝင့်နေရေးအတွက်အစားအသောက်မပြတ်ဖို့ကအရေးကြီးသလားဆိုတာကိုစဉ်းစားမယ်ချင်းဖြစ်တယ်။ဒါနဲ့ပတ်သက်ပြီးတော့မြန်မာပြည်မှာဒီလိုအခြေအနေမျိုးတွေကြုံလာနိုင်နေဆိုတာကိုကျွန်တော်အပါအဝင်အားလုံးပေါ့တတော်များများကချိုပြီးတော့မနစ်ခဲကတင်ပြခဲ့ကြတယ်။နော်ကျွန်တော်ဆိုလဲတောက်လျှောက်အမြဲတမ်းတင်ပြတယ်။ဘာကြောင့်လဲဆိုတော့ဒါတွေကဂျိုတွက်လို့ရတယ်ဗျ။နော်ဂျိုတွက်လို့ရတယ်။ဖြစ်လာမယ်။ပထမဆုံးချက်ကတိုင်းပြည်မှာအာဏာလုပြီဆိုဒါဖြစ်မယ်ဆိုတာက definitely အခုလည်းပြောလို့ရတယ်နောက်လည်းပြောလို့ရတယ်အတိတ်ကလည်းဖြစ်ခဲ့တယ်ဒါရီဆိုတာကကျွန်တော်တို့တွေကတွက်ချက်ပြီးတော့ပြောတာအတိတ်ကကဘာမှာဖြစ်ခဲ့တဲ့သင်ငန်းစာတွေပေါ်မူတည်ပြီးတော့ကျွန်တော်တို့ပြောနေကြဖြစ်တယ်နော်ကျွန်တော်အဲ့ဒါကိုတင်ပြကြတယ်အဲ့တော့ကျွန်တော်တို့စုရမှာဘာလဲဆိုတော့စံနဲ့စားနဲ့ရည်နဲ့စေဝါနဲ့ကျွန်တော်စီတောင်ထဲမပြောဘူးစီမပါဘဲနဲ့စားနဲ့စံနဲ့စားလို့ရတယ်နော်စေဝါတော့လူတွေစေဝါဘာကြောင့်လူလဲဆိုတော့နေမကောင်းမကျမ်းမှာဖြစ်ပြီပါရာစီတမောလီနော်အေးပတ်ပြောက်စီလီဒါကတော့လူတယ်အခုတော့မှမြန်မာပြည်မှာစေဝါတွေပြက်နေတယ်လို့ကျွန်တော်သတင်းကြားတယ်ဆိုတော့ဒါနဲ့ပတ်သက်ပြီးတော့လည်းကျွန်တော်ထက်ခါပြည်သူကိုတင်ပြတယ်မြန်မာပြည်မှာလောလောဆယ်နော်စံရှင်စံကိုစုပါစားကိုစုပါနောက်တစ်ခုအစားအသောက်တွေရေရှိခံအောင်တိမ့်ပါလောက်ပါလို့ကျွန်တော်အမြဲတမ်းကျွန်တော်တင်ပြလေးရှိတယ်။ဥမာဆိုဗျာချမောင်ရွက်ဗျာအချောက်လန်းပါ။မုံကြီးရွက်အချောက်လန်းအချင်းစိမ့်ဗျာ။သိလား။ငါပဇွန်အမဲသားငါရှိရင်အချောက်လန်းဗျာ။ကြုံလာလိုက်မယ်။ကုလသမဂ္ဂကိုယ်တိုင်တွက်ချက်ထားတာမြမပြီမှာသံပေါင်းများစွာသောပြီးသူတွေအငတ်ဘေးဆိုင်နိုင်တယ်။စာနာရိတ်ခါမလုံလောက်မှုကြုံနိုင်တယ်။မရှိမှုကြုံနိုင်တယ်ဆိုပြီးတွက်ထားပြီးသားလက်ရှိကိုစပေးရှောင်နေအများကြီးဒုက္ခရောက်တယ်တိုက်ပွဲဖြစ်တဲ့ဒေသတွေမှာပြည်သူတွေအများကြီးဒုက္ခရောက်တယ်ဒါဒီမဲလားဆိုတော့မဟုတ်ဘူးဗျမြို့ပြတွေမှာစင်ကြယ်ဘုံတွေကိုသွားကြည့်ဗျစင်ကြယ်ဘုံတွေသွားကြည့်ပြည်သူတွေတနေ့လုံးမှာတနေ့စားတဲ့အနေထားဖြစ်နေနော်ဒါပြင်အလုတ်ကံမရှိဘူးရှားပါနေအဲ့တော့ဒါရီကိုဖြစ်နိုင်ရင်ဗျပဲလို့ပြောင်းလို့နော်အသီးနဲ့နေအချောက်လန်းလာပြီးစုပါဒါကအရင်ရေးကြည့်ပါတယ်ဒါကြီးကလက်တွေ့ကြုံလာတော့မှကျွန်တော်တို့ကပြည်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 နဲ့လိုက်လို့ရမယ်အနေထားမဟုတ်ဘူးဗျသက်လားနော်ဆိုတော့ခုနစကားကိုကျွန်တော်ပြန်ဆက်လို့ရှိရင်ဘန်နီဒီဝါလီခံပါဖြစ်မှာခုနကကျွန်တော်တင်ပြခဲ့တယ်ဒေါ်လာဈေးတွေကအဆမတန်တက်တယ်နော်1500နဲ့ခု2550 2600ဆို1000ကျော်တက်တော့နော်အခုသူတို့ဖွင့်နေဈေးက1850ဒါပေမဲ့အပြင်မှာ2550ရနေ2600အဲ့တော့ပြီးခဲ့တဲ့နှစ်တည်းက1500အခု2500ဆို1000တက်သွားပြီအဲ့တော့အလိုလိုနေနဲ့1000ဆင်းရသွားပြီအရင်တော့ကကျွန်တော်တို့မှ3000ပတ်စံ3000ရှိရင်1ဒေါ်လာဝယ်လို့ရတယ်အခု1ဒေါ်လာပဲရတော့အဲ့လက်တွေ့မြင်သာထင်သာရှိအောင်ကျွန်တော်ရှင်းပြအဲ့တော့ကျွန်တော်တို့ကစီးပွားရေးလုပ်တာကဘာကပဲလုပ်လို့ပြည်တွင်းကစီးပွားရေးလုပ်ငန်းရှင်တွေကပဲလုပ်လို့တို့ရဲ့တံဘုံအဲ့တံဘိုးကိုတို့မရှုံးဖို့တို့မရှုံးမှလည်းတို့ဆက်ပြီးတော့စီးပွားရေးလုပ်လို့ရမယ်လी
နော်မလျှော့ဘောဆိုလို့ရှိရင်ခုနကငွေတန်ဖိုးမြန်မာကျပ်ငွေတန်ဖိုးကြရတယ်ဆိုရင်တို့ကဒေါ်လာစင်းနဲ့လိုက်မြောက်ပြီးတော့ကုန်စင်းတော့တင်ရမှာပဲအဲ့တော့ကုန်စင်းတော့ဒီဘက်ကတက်တယ်ဒီဘက်ကအောက်ခြေလူတန်းစားတွေနော်အခြေခံလူတန်းစားတွေဝင်နှန်းနေရလာကအချက်ချင်းမတူအဲ့မှာအဲ့မှာ short cut ပြီအဲ့မှာ short cut ပြီအဲ့မှာဒုက္ခရောက်ပြီအဲ့ဒါကြီးစက်ဖြစ်လာအောင်ပါအဲ့တော့နိုင်ငံရေးဆိုတာကလူတိုင်းနဲ့ဆိုင်တယ်ကိုကမပတ်သက်ခြင်းပေမဲ့မပတ်သက်ခြင်းလို့မရဘူးကိုကဒီနိုင်ငံထဲမှာနေနေတဲ့အတွက်လူသားတယောက်ဖြစ်တဲ့အတွက်နိုင်ငံရေးဆိုတာလူသားတိုင်းနဲ့ဆိုင်တယ်နော်ဒါလေးကိုကျွန်တော်အနေနဲ့တင်ပြခြင်းတယ်အဲ့တော့ဘန်နီဒီဝါလီကမ်မင်ဆိုတဲ့တဲ့ကောလာဟာလာလို့အတီလို့ထွက်လာတာကအလကားမဟုတ်ဘူးပြတို့တို့ဂျာတွေကနေပေါက်လာတာလည်းဖြစ်နိုင်တယ်လို့စစ်တပ်ဘက်ကနေပြန်ပြီးတော့သတင်းလွှင့်ပြီးတော့သူတို့ဆန်းတာလည်းဖြစ်နိုင်တယ်နော်ဘာလဲဆိုတော့ပြည်သူတွေဘလို့တုံ့ပြန်လာမလဲနော်ဒါမျိုးလည်းဖြစ်နိုင်တယ်ပြည်သူတွေကဒေါသကြီးနဲ့တုံ့ပြန်မလားဒါမှမဟုတ်ရှင်ဒီဝါလီခံလဲခံခံပဲငါတို့ပတ်ဆက်မပါဘူးဆိုပြီးတော့ဖြစ်မလားဒါကိုသူတို့သွေးတိုးစမ်းကျင်လို့သူတို့ဘက်ကနေပြီးတော့เนาะကောလာဟာလာဆိုပြီးတော့လွှတ်လိုက်တဲ့ဘောမျိုးလည်းဖြစ်နိုင်တယ်ဆိုတော့တကယ်လို့ဘန်နီဒီဝါလီခံပြီဆိုရင်ဘယ်လိုဆက်ဖြစ်မလဲအဲ့ဒီမတိုင်ခင်ပြီးခဲ့တဲ့ရက်ပိုင်းကเนาะစစ်တပ်ကစီးပွားရေးလုပ်ငန်းရှင်တွေကိုပြောတယ်နိုင်ငံသားကူเนาะဒေါ်လာနဲ့ပတ်စံခြေစရာရှိတာတွေမခြေနဲ့ဆိုင်းငံ့ထားပါကိုကရောင်းလို့ကိုကရစရာရှိရင်ဒေါ်လာနဲ့ယူပါရလာတဲ့ဒေါ်လာကိုငါတို့ပေးပါစဉ်းစားကြည့်နော်အဲ့ဒီအနေထားတစ်ရက်ကိုစဉ်းစားကြည့်ရင်စဉ်းစားကြည့်လိုက်ပြစဉ်းစားကြည့်လို့ရှိရင်ဘာကိုမြင်ရမလဲဆိုတော့စစ်ခွေးတွေဘလောက်ထိအောင်အချက်ရိုက်နေတယ်လဲသူတို့ချင်မှာပတ်စံဘလောက်ပြတ်နေတယ်လဲအထူးသဖြင့်ဒေါ်လာဘလောက်ပြတ်နေတယ်လဲဆိုတော့ကိုမြင်ရတယ်နော်ဒါဒါရှင်းရှင်းလေးပဲမြင်ကိုမြင်နေရတယ်ဒီလောက်ထိအောင်လှုပ်လာတဲ့အနေထားဆိုတာကအရင်ကြီးကိုအကြက်တဲအခက်ခဲဖြစ်လို့လှုပ်လာတာအဲ့တော့ပတ်စံမရှိရင်စစ်ထိုင်လို့မရဘူးလောင်စာစီတွေလေမြန်မာမှုရဟတ်ရင်မောင်းမှုတင့်ကားမောင်းမှုဆွတ်ချောက်တိုက်ဖို့လေစီဓာတ်စီဒီဇယ်စီကအလကားမရဘူးဒေါ်လာနဲ့ဝယ်ရတာမြန်မာကျပ်ငွေနဲ့ဝယ်လို့မရဘူးဒေါ်လာနဲ့ဝယ်ရအဲ့တော့ဒေါ်လာပြည်တွင်းမှာကို circulation ရပြတ်နေနော်အဲ့တော့ဒီကောင်တွေဘလို့စစ်တိုက်မလဲဒီကောင်တွေတိုက်လို့မရဘူးအဲ့ဒါကြောင့်မလို့အသေးတန်လိုက်စုနေတိုက်လို့မရဘူးဒီကောင်တွေအဲ့ဒါပတ်စံမရှိရင်ဘာနဲ့တိုက်မလဲတိုက်လို့မရဘူးနော်သူတို့ရဲ့စစ်ခွေးရဲခွေးတွေလက်ကဘူးပေးစရာမရှိဘူးဒီကြားထဲမှာလက်စာဖြတ်မယ်ဆိုတဲ့သတင်းတွေကြည်ကြည်ပြန့်ပြန့်ထွက်တယ်အဲ့တော့စစ်ခွေးရဲခွေးတွေရဲ့ဘဝကဘယ်လိုဖြစ်သလဲဆိုတော့နော်ဟိုအလေကားလိုက်ကြုံခံရသည်နော်အဖက်ဖက်ကနာတာဒီကောင်ဒီဘက်ကအဲ့တော့ဒီလောက်တောင်ကြာစိုးဝါးတွေဆိုတာလဲသူတို့လည်းသိတာပဲအဲ့ဒါကောင်မှယုံမထွက်နိုင်ရဲဘူးယုံထွက်ဖို့တတ်တိမရှိဘူးဆိုတော့ဒီကောင်ဒီလည်းအနှွာခံရမှာပဲပြုတ်ပြုတ်ပြုံးမှာပဲနော်ဆိုတော့ဘန်နီဒီဝါလီခံရင်နောက်ဆက်တွဲကအကြီးကြီးပဲဗျတိုင်းပြည်ဒီဝါလီခံဖို့ကနောက်ဆက်တွဲလာလိမ့်မယ်ဆိုတော့နောက်ဆုံးပြသီဗီလင်ကနိုင်ငံဘာကြောင့်ဖြစ်သွားသလဲဆိုတော့တိုင်းပြည်ဒေဝါလီခံရလို့ဆိုတော့ဒေဝါလီခံနေဆိုတော့ဗျာအဲကျွန်တော်လည်းငငယ်ရဲ့အဲဒေဝါလီခံနေဒေဝါလီခံနေဆိုတာဘာမှမသိအခုလည်းသုံးရတာပိတ်ပြီးတော့ရှာမထိအဲ့တော့ဗျာဒေဝါလီခံနေဆိုတာကိုကျွန်တော်တို့ဗမာလို့ကျွန်တော်တို့အယူအရှင်းဆုံးအဓိပ္ပာယ်ဖွင့်မယ်ဆိုရင်ဒေဝါလီခန္ဓာကလူမွဲစင်းရင်သွန်းတာပေါ့ဗျာနော်ဟိုဒီထဲမှာကဟိုလူမွဲလောလောဆယ်လဲဗျာမြန်မာပြည်ကမွဲနေတာပဲဟိုပြန်မဆက်နိုင်တော့ပါဘူးကျွန်တော်လုံးဝကိုအဲဘယ်လိုပြောရင်ကောင်းမလဲပြကျွန်တော်ကွန်မန့်လीလာရေးပေးပြနော်ဘယ်လိုပြောရင်ကောင်းမလဲဗမာစကလုံးရိုးရိုးရှင်းရှင်းလေးနဲ့ဆိုလို့ရှိရင်ကျွန်တော်ဘယ်လိုနီးနဲ့မှနော်တိုင်းပြည်ရဲ့ငွေကြေးစနစ်နဲ့ပတ်စံအကျွေးတွေကျွန်တော်ပြန်မဆက်နိုင်တော့ပါဘူးလို့ကြေညာတာကျွန်တော်ဟာလုံးဝအုပ်သူလုံးဝကိုအရန်ကိုစင်းရဲမွဲတီသွားပါပြီဆိုပြီးတော့မြန်မာပြည်ကကြေညာမယ်အနေထားလို့နော်အဲ့လိုမျိုးပေါ့ဗျာအဲ့လိုပုံစံမျိုးကိုဒေဝါလီခံနိုင်လို့ခေါ်တယ်လူမွဲပေါ့ဗျာစင်ရမွဲတည်တယ်ပေါ့နော်တိုင်းပြည်ကြီးကအရန်ကိုစင်ရမွဲတည်သွားတော့ကျွန်တော်ကြွေးတယ်လည်းမဆက်နိုင်ဘူးเนาะတိုင်းပြည်ရဲ့ဂျင်ညာမှာเนาะပေးစရာရစရာရှိတယ်ခဏဆိုင်းငံ့ထားပြီးပါ
เนาะปะสะแท้ชี้เบ้บ่เปียเนาะดาမျိုးတွေကိုလုတ်ဖို့လို့အဲ့တော့ normally ပြာကျွန်တော်တို့ဒီဒါက economic crisis ကဖြစ်လာပြီ recession တွေဖြစ်နေပြီအဲ့ဒါဆိုလို့ရှိရင်ပုံမှန်အဖြစ်ဆိုရင်ကျွန်တော်တို့ဟိုနိုင်ငံတကာကဝင်ပြီးကြားဝင်လေးရှိတယ်เนาะကမ္ဘာဘဏ်တို့ IMF တို့နာကျွန်တော်ဟိုIFC တို့ပေါ့ဗျာเนาะဒါတွေကကြားဝင်လေးရှိတယ်ဒါပေမဲ့အဲ့ဒါတွေကြားဝင်နေဆိုတာဘယ်ချိန်တွေမှာကြားဝင်တာလဲဆိုတော့အုပ်ချုပ်တဲ့အစိုးရကတရားဝင်အစိုးရဖြစ်ပြင်တရားဝင်အစိုးရကအကူအညီတောင်းလို့ရှိရင်ကြားဝင်လေးရှိတယ်ဒါပေမဲ့မြန်မာပြည်မှာကလောလောဆယ်ပြင်ပေါ်တက်ထိုင်နေတာကတရားမဝင်တဲ့စစ်ခွေးလေးတို့ကပေးမှလည်းမဟုတ်ဘူးကြားဝင်မှလည်းမဟုတ်ဘူးအဲ့တော့ဘာဖြစ်မလဲဆိုတော့ကျွေးတင်ကြုံဖြစ်မြန်မာပြည်ကအနည်းဆုံးတော့တရုတ်ကြုံကတော့ဖြစ်ဖို့အလားအလာမြင်နေရတယ်ဘာလို့ဆိုတော့တရုတ်ပြည်ရှိကယူထားတဲ့ကျွေးမီကနည်းနည်းတော့မဟုတ်ဘူးဒါမဲ့အဲ့တရုတ်ကြီးကလေနော်သူကဟိုစီးပွားရေးသမားဗျ very smart ဖြစ်သွားပြီသူပစ္စံမြန်မာကပြန်တောင်းပါလိုချင်ပါမရရင်စိတ်ဆိုးမှာနော်ဝမ်ကြီးဆိုတစ်ခွက်ပြသွားပြီမင်းရောင်လိုင်းအောင်ဖတ်မလုပ်ဘူးပူတင်မင်းရောင်လိုင်းကိုလှည့်မကြည့်ဘူးတလောက်ငမွဲလေဗျတိုင်းပြည်ကငမွဲလေဒီကောင်လေးဟိုတိုင်းပြည်ကပစ္စံတွေကိုခိုးထားလို့တဦးချင်းအနေနဲ့စစ်တကကောင်နေချမ်းသာရင်ချမ်းသာမယ်တိုင်းပြည်ကမွဲနေတဲ့အတွက်တိုင်းပြည်ရဲ့အချုပ်ချာအာဏာတို့လက်ထက်မှာမရှိတဲ့အတွက်တို့ဘယ်သူမှတောက်ကြည့်မဆိုင်ဘူးเนาะဆိုတော့အဲ့အနေထားမှာရှိတယ်အဲ့တော့ဘန်နေဒီဝါလီခံပြီးရင်တိုင်းပြည်ကဒီဝါလီလက်ခံလိုက်ပြီးတော့ခံရမယ့်အနေထားရှိတယ်အဲ့တော့ဒီဝါလီခံတာဟုတ်ဗျာကျွန်တော်တို့ဟိုဟာပေါ့ဘယ်လိုမျိုးပြောမလဲဗျဘယ်လိုမျိုးပြောမလဲဗျเนาะဗမာစကားနဲ့ဆိုလို့ရှိရင်ဗမာစကားနဲ့ဆိုလို့ရှိရင်ဒီဝါလီကိုဘယ်လိုအဓိပ္ပာယ်ဖွင့်မလဲเนาะဆိုတော့အဲ့အနေထားကိုဖြစ်မှာဆိုတော့အဲ့လိုမျိုးဖြစ်တဲ့အခါကျတော့သီရိလင်ကတော့ရှေ့မှာဖြစ်ပြီးသွားပြီကျွန်တော်တို့တော့တွက်ကြည့်တဲ့အနေထားရဆိုလို့ရှိရင်မြန်မာပြည်လည်းမကြတော့ဘူးဗျဖြစ်လာလိမ့်မယ်အဲ့တော့ရှေ့မှာကျွန်တော်တို့ကအစဉ်သက်မှာကျမတို့ကအစဉ်သက်ပါလို့ပြောနေတဲ့ပုံကူတွေအားလုံးပဲကျွန်တော်ဒီနေရာကနေပြီးတော့เนาะနော်ကျွန်တော်ဒီနေရာကနေပြီးတော့သတင်းစကားပေးပါတယ်အစင်သက်ပြန်ထားပါတော့နော်ကျွန်တော်တို့ကတော့အစင်သက်ပါပဲကျမတို့ကအစင်သက်ပါပဲလို့ပြောတဲ့ပုံကိုယ်လေးအစင်သက်ပြန်ထားပါတော့အနေထားတရက်ကတောင်းဆိုလာပြီနော်တောင်းဆိုလာနေပြီဖြစ်လာတော့မယ်ဖြစ်လာတော့မယ်နော်ဆိုတော့ဒီကောင်တွေကနော်လက်နက်ကိုင်တောင်းញံသူတွေနော်မင်းအောင်လိုင်းတော့လက်နက်ကင်တောင်းញံသူအကြမ်းဖက်သမားတွေပြည်သူကအချုပ်ချာအာဏာကိုနော်အချုပ်ချာအာဏာကိုပိုင်ဆိုင်တဲ့တကယ်ပိုင်ရှင်အစ်စ်ဗျနော်ဆိုတော့ဒါကိုလည်းကျွန်တော်တင်ပြခြင်းနဲ့အဲ့တော့ပြည်သူတွေအားလုံးဒီအချိန်မှာကျွန်တော်တို့ပြောချင်တာကကိုယ်လုံးမကိုစားတယ်ဆိုတာမဟုတ်ဘူးကိုယ်လုံးတော့ကိုမစားဘူးနော်နိုင်ငံရေးကအားလုံးနဲ့ဆိုင်တယ်နော်နိုင်ငံရေးအားလုံးနဲ့ဆိုင်တယ်ဆိုတော့လက်ရှိအနေအထားမှာဒါကုဏကဗျာဒါဟိုဒီမြို့ပြတွေမှာကျွန်တော်တို့ဖြစ်နေတဲ့စီးပွားရေးအနေအထားစောင့်ဝင်နေအနေအထားဒါကိုကျွန်တော်ပြောပြတာတစ်ဖက်ကကျွန်တော်တို့စစ်တပ်ရဲ့အနေအထားကိုကျွန်တော်တင်ပြမှာစစ်တပ်ကတက်ပြတ်နေပြီဆိုတာကကျွန်တော်တို့ကနော်အရသာခံပြီးတော့နော်မျောလင်းချက်အမားတွေပေးနေတာမဟုတ်ဘူးတကယ်လို့တက်ပြတ်နေတာနော်ဟိုပြီးခဲ့တဲ့အပတ်ကမှတ်မိမှာပေါ့နော်အိုးအေအေရဲ့စကောင်စစ်ကောင်စီကသွားပြီးတော့ရေဝချက်ရှိဘုံကျဲတယ်ပြီးခဲ့တဲ့နေ့ရက်လောက်ကအေအေကစစ်ကောင်စီကိုပြန်တွေ့ပလိုက်တယ်နော်အများကြီးပဲလीမိတယ်လေ26ရက်လောက်မိတယ်အကောင်လုံးကဟောင်းနေလက်နဲ့မြောက်မဟုတ်ဟိုလက်မြောက်ဆိုတော့လက်နဲ့ချဆိုတော့အကောင်လုံးကအစင်သက်မယ်တနက်ကောပြေးလိုက်ပါပြီဆရာတဲ့အမလေးရိုချိုးလိုက်တာနော်နောက်ကရန်ဒီဇာမှာကချင်ဒီဇာမှာစကိုင်းမှာမကွေးမှာချစ်ချစ်လိုက်နေ့စဉ်ကိုယ့်ဘက်ကနှောနေတာအောင်ပွဲကြီးရတယ်ဒါစင်ရင်မျက်နှာမှာနော်ဒီနေ့ဒီနေ့တိုးပြီးတော့ရလာဖို့တွေပဲရှိတယ်ကျွန်တော်တို့ဘက်ကအောင်ပွဲစီတို့တိုးရွေ့ချင်းကန့်နေတယ်တလန့်နေတယ်နော်လောက်နေတယ်စစ်ကိုတွေဘက်ကနေ့စဉ်ပြုတ်ပြုံးနေတယ်နေ့စဉ်ပြုတ်ပြုံးနေတယ်နေ့စဉ်အ ਨੇ စုံမိုးရင်းကပွဲတရားထွက်တယ်တွက်ကြည့်လိုက်ကြတလောက်ကို3000 10လောက်ကို3000လောက်ပေါင်း20မှာ6000စစ်ခွေးအခုလောလောဆယ်နော်ဒီကောင်နေအင်အားကပြုံးတီးသွားတာနော်တနစ်ခွဲအတွင်းမှာတသိန်းလောက်ရှိတယ်အနည်းဆုံးဒီကောင်နေစင်ပိန်ကျွဲလုံနေတာ
ဒီကောင်တွေအချင်းနေမဟန်တော့ဘူးတကယ်ကိုအချင်းနေမဟန်တော့ဘူးအဲ့တော့စီးပွားရေးစာမျက်နှာကိုကြည့်ကြည့်ဒီကောင်တွေအချင်းနေမကောင်းဘူးစီးရေးစာမျက်နှာကိုကြည့်ကြည့်ဒီကောင်တွေအချင်းနေမကောင်းဘူးနိုင်ငံရေးစာမျက်နှာကိုကြည့်ကြည့်ဒီကောင်တွေအချင်းနေမကောင်းဘူးအုတ်ချုပ်ရေးမြန်မာပြည်မှာအခုဘယ်တော့မှဒီကောင်တွေအုတ်ချုပ်လို့မရစရာဘူးမြို့ပြကြည့်မလားဂျေးလက်ကြည့်မလားမြို့ပေါ်ကြည့်မလားတောရွာကြည့်မလားဒီကောင်တွေအုတ်ချုပ်လို့မရဘူးနေစဉ်အုတ်ကြီးတွေအနွားခံနေရတယ်အရှင်းခံနေရတယ်နော်စစ်ခွေးတွေပြည်သူကဒီကောင်တွေကိုကြားချောင်းချောင်းနေတယ်အမြင်နဲ့နွားနေတာသူ့ဘာသူအရက်ဝက်ပဲဝက်ထားဝက်ထားစစ်ဝက်ပဲဝက်ထားဝက်ထားဒီကောင်တွေဘာကောင်လဲဆိုတာပြည်သူကသိတယ်ချောင်းနေတာပြည်သူကလုံမှာနော်တင်းမောင်းတွေလာနေလုတာပဲလေနဲ့လာလဲလုတာပဲကားနဲ့လာလဲလုတာပဲဘာနဲ့လာလာပြည်သူကလုံပြီနောက်တစ်ချိန်သူတို့ရဲ့ဗစင်းတွေပါရိုက်ချမှာနော်အဲ့ဒါအမှန်တရားပဲဆိုတော့နောက်တစ်ခါကျွန်တော်တို့ဒီဘက်က NUG ရဲ့ဥစ္စာမှုကိုကြည့်ကြည့်တိုးတက်လာပုံမှန်သူတို့လှုပ်လာကြတယ်เนาะဆိုတော့အခုဆိုရင်ကျွန်တော်တို့ပြီးခဲ့တဲ့เนาะရပ်ပိုင်းတွေကအစည်းအဝေးမှာဆိုလို့ရှိရင်သူတို့ NUG ကတရားဝင်ထုတ်ပြန်တဲ့เนาะကျွန်တော်သတင်းစကားဗာလဲဆိုတော့စုစည်းတော်လာမဲ့မဟာဗျူဟာအဲ့ဒါကိုအကောင့်ထဲပေါ်နေဒါလည်းမှန်ကန်တဲ့လုပ်ရပဲဒါကျွန်တော်တို့ကြိုးစုတယ်เนาะဆိုတော့ဒါကိုအကုန်လုံးပေါ့ဗျာเนาะအဖွဲ့အစည်းပေါင်းစုံနဲ့ချိတ်ဆက်ပြီးတော့လုတ်ဖို့စူးစမ်းနေကြတယ်။เนาะအခုလည်းဖြစ်နေတာပဲ။နန်းထိုင်အောင်ဆိုကြည့်ကြည့်လိုက်မြန်မာပြည်အနောက်မှာမြို့ပြတွေပေါ်မှာနန်းထိုင်အောင်နှွာနေတာ။ဘလောက်ကောင်းလဲ။เนาะမြင်နေရတယ်။မြင်နေရတယ်။အဲ့တော့မြို့ပြတွေပေါ်မှာလည်းဒီကောင်တွေလုံးဝအုပ်ချုပ်လို့မရစေရ။ဓာတ်ပြဒီကောင်တွေကအင်အားပြုံးတိမှုတွေကဘလောက်ကြောင်ဖြစ်လာလဲဆိုတော့ကျွန်တော်ကဘီတွင်းကပေးလာတဲ့တနင်းနေ့ရှိတယ်။เนาะနေရာတနေရာမှာဆိုရင်လည်းစစ်ခွေး၄၅၆កောင်ပေါ့ဗျာ။เนาะတနက်လည်းကောင်းကောင်းမရှိဘူးပေါ့။เนาะကင်းဆောင်လေတယောက်ကစောင့်တာပေါ့နော်အဲ့ဒီပုံစံမျိုးနဲ့အင်အားတွေဘလောက်ကြောင်ပြုံးတီးနေသလဲနော်နောက်တစ်ခါကျတော့စစ်ခွေးမိန်းမတွေရဲခွေးမိန်းမတွေကိုလက်နက်ငယ်တန်းတန်းနဲ့ပေးပြီးတော့တနက်တွေပေးပြီးတော့ကင်းဆောင်ခိုင်းတာရှေ့တန်းထွက်ခိုင်းတာနော်ဓာရီလောက်လာတယ်အရင်တော့အစင်မတက်ရတဲ့လက်ယုံတက်တွေနော်အခုလက်ယုံတက်တွေအခုရှေ့တန်းထွက်ပြီးမာလကီယာဖြစ်ဓာမျိုးတွေကလည်းအများကြီးနော်ရေတက်လေတက်ထုံးစံပဲအကုန်လုံးပဲအကုန်လုံးကန့်နေကြတယ်ဒီကောင်တွေဘက်ကနေ့စဉ်နဲ့အမြပြုတ်ပြုတ်ပြုံးနေတယ်ကျွန်တော်ဘက်ကတဲ့အီအီနဲ့တတိယနဲ့ခြေလမ်းမမှန်နဲ့ကျွန်တော်ဆက်တက်နေရတကယ်ကိုကျွန်တော်ဘက်ကဆက်ဆက်ရနိုင်နေတယ်နော်နိုင်နေတယ်အဲ့ဒီနိုင်နေတဲ့ဟာကိုကျွန်တော်တို့ကဒီဘက်က NUG ရဲ့ဥစားမှုနော်ပြည်သူ့ရဲ့ဥစားမှုအကုန်လုံးစုစည်းညီညွတ်မှုစွမ်းအားတွေနဲ့ကျွန်တော်တို့ကဆက်ထိုင်ရမှာနော်ဆက်ထိုင်ရမှာအဲ့တော့ကျွန်တော်တို့လက်ရှိအနေထားကအချိန်ခါမရွေးထပြီးတော့ပောက်ကွဲထွက်နိုင်တဲ့အနေထားကိုရှိတယ်ကျွန်တော်ထပ်ပြောပါမယ်လက်ရှိမြန်မာပြည်ရဲ့အနေထားကအချိန်မရွေးထပြီးတော့ပောက်ကွဲထွက်နိုင်တဲ့အနေထားမှာရှိတယ်မြန်မာပြည်ရဲ့လက်ရှိအနေထားကအချိန်မရွေးထပြီးတော့ပောက်ကွဲထွက်နိုင်တဲ့အနေထားမှာရှိတယ်အဲ့တော့ကျွန်တော်တို့ပြည်သူတွေသဏ္ဍာန်စင်ရဲပေါ်တွေမြို့ပမှာမြို့ပြပေါ်မှာမြုပ်ပြီးတော့နေတယ်မြုပ်ကောင်းတယ်เนาะအရေးကြီးရင်เนาะကျွန်တော်တို့အောင်စီအောင်မောင်းတီးလို့ရှိရင်เนาะဟေ့ဆိုရင်ဓာဆွဲပြီးသားဖြစ်ဖို့ကျွန်တော်တို့ဒီချိန်ကအစင်သက်ဖြစ်ရမယ့်အချိန်ဖြစ်သွားပါပြီဖြစ်သွားပါပြီဘာကြောင့်လဲဆိုတော့အချိန်နေကတော်တော်ကိုတော်တော်ကိုတော်တော်ကိုအချိန်မရွေးကိုပောက်ထွက်နိုင်တဲ့အနေအထားဖြစ်တယ်เนาะဒါကိုကျွန်တော်အနေနဲ့တင်ပြချင်တယ်เนาะဆိုတော့အခုကျွန်တော်တို့လုတ်ကင်နေကြတယ်ပေါ့ဗျာเนาะချစ်ကြည့်လိုက်ပြီးကျွန်တော်ပြီးခဲ့တဲ့ရပ်ပိုင်းကကော်ဘရာကတရေကောင်းကြီးရဲ့လီဆန်းဆိုတဲ့ဗီဒီယိုလေးကိုကျွန်တော်ချစ်ပြတယ်နော်တိုက်ပွဲဝင်တရေကောင်းနေသူတို့ကိုယ်တိုင်နော်ရက်ကူးပြီးတော့သူတို့လှုပ်ထားတယ်အဲ့ဒါကြည့်ပြီးတော့နော်ကျွန်တော်ရလာတဲ့သတင်းစကားကဘာလဲဆိုတော့ဒီအချိန်မှာပြည်သူတွေအားလုံးကနော်တော်လည်ရေးကြီးဘယ်တော့ပြီးမှလဲလို့မေးရမယ့်အချိန်မဟုတ်ဘဲနဲ့အရေးတော်ပုံအောင်စီဖို့မမိတ်မပုံနဲ့လီဆန်ကိုပြန်တန်းနေတဲ့ဂျိုးကြငတ်တုံနဲ့အတူပြန်တန်းရင်းနဲ့တယောက်တစ်လက်နဲ့စုပေါင်းပြီးတော့ဝိုင်းလို့ရမယ့်အချိန်ဒီလိုလုံးမှသာကျွန်တော်တို့တော်လည်ရေးကြီးကအမြန်ဆုံးအောင်ပွဲဆန်နိုင်မှာဖြစ်တယ်เนาะအဲ့တော့နိုင်ငံရေးဆိုတာကျွန်တော်တို့ကိုယ်နဲ့ဆိုင်နေเนาะအားလုံးဝိုင်းလုံးမှရမယ်ကျွန်တော်တို့ကဒီခီးကနီးသလားဆိုတာတဲ့ဒီခီးရအောင်အတူတူသွားဖို့ဘယ်လိုဝိုင်းလို့ရမလဲဆိုတာအဲ့ဒါပိုအရေးကြီးတယ်เนาะကျွန်တော်ဒါလေးကိုလည်းသတင်းစကားပေးခြင်းနဲ့အဲ့တော့ဗျာကျွန်တော်တို့ဒီဒေါ်လာရေးကြီးမှာเนาะနောက်တစ်ခါကျွန်တော်မြင်နေရတာဘာရှိလဲဆိုတော့ဟိုလက်နဲ့ငွေကြီးနဲ့လဲတာပေါ့လက်နဲ့ငွေကြီးနဲ့လဲတာဆိုတာကအဲ့ဒီစစ်ခွေးရဲခွေးတွေပေါ့ဗျာလက်နဲ့ချအလင်းဝင်လာလို့ရှိရင်သူတို့ကိုစုချင်းငွေပေးတာတွေပေါ့အဲ့ဒါကဗျာကျွန်တော်နည်းနည်းပြန်ပြီးစဉ်းစားစီခြင်းတယ်ဗျာသမ်းပါ
စဉ်းစားစေချင်တယ်ဆိုတာကဒီလိုပြနော်ကျွန်တော်ထပ်ပြီးတော့ပြောမယ်နော်ကျွန်တော်ပြီးခဲ့တဲ့အကြံနဲ့ခေါက်လောက်လည်းကျွန်တော်ပြောပြီးသွားပြီရန်သူကဒါကိုအသုံးချလာနိုင်တယ်နော်အသုံးချလာနိုင်တယ်နောက်တစ်ခုကကျွန်တော်တို့မှပတ်စံကပေါ်မနေဘူးပြသိလားအဲ့တော့ခုနကလက်နဲ့ချလာတဲ့ခွေးမသားတွေစစ်ခွေးရဲခွေးတွေလည်းကိုကူတောက်ဆက်လေးရှိဖို့ကောင်းတယ်နော်မင်းတို့တွေလက်နဲ့ချလာလို့ရှင်ရှင်တန်ခွင့်ပေးတာအဲ့ဒါကိုပဲကျေးဇူးတင်သင့်တယ်သိလားပတ်စံနေပါလိမ့်ကမယူသင့်တော့အဲ့ဒါကအမှန်တရားပြောတာဘာကြောင့်လဲဆိုတော့ပတ်စံနေကပေါ်များနေလို့မဟုတ်ဘူးအခုကတယောက်တန်းတန်းနဲ့ဝင်လာလို့ရှိရင်360ကျွန်တော်တို့အဲ့ဒီစစ်ခွေးရဲခွေးတွေကိုပေးမဲ့အစားကိုယ့်ဘက်ကိုလက်နဲ့ဝယ်လို့ရတယ်နော်ကျွန်တော်တို့မှပေါ်မနေကြဘူးပြည်သူမှအဲ့ဒါလေးကိုပြန်စဉ်းစားစေချင်တယ် policy maker တွေအနေနဲ့ပြန်ပြီးတော့စဉ်းစားစေချင်တယ်ဆိုတော့စစ်ခွေးတွေကစစ်တပ်ကဘာလောက်လာနိုင်လဲဆိုတော့တွက်ကြည့်ပြတယောက်ကို390ပဲထားတော့ဆယ်ယောက်ဆို3500အယောက်တရားလာရင်3500ပြအယောက်100ဆိုရင်3000ပြအဲ့တော့စစ်ခွေးကအကောင်ဥစားလောက်အယောက်100 200လောက်ထိုးထည့်ပေးလိုက်လို့ရှိရင်ကျွန်တော်တို့ကဒေါ်လာ1000လောက်ကုန်သွားမဲ့သဘောရှိတယ်။နည်းနည်းလေးစဉ်းစားစီကျင်တယ်။အဲ့တော့နှစ်ပိုင်းပေါ့ဗျာ။အဲ့ဒီ policy ကပြန်3000စီကျင်တယ်။နောက်တစ်ခုကဘာလဲဆိုတော့စစ်တပ်ကအဲ့လိုမျိုး3000နိုင်တယ်နော်။အဲ့ဒါလေးလေးသတိရှိစီကျင်တယ်။အဲ့တော့စစ်ခွေးရဲခွေးတွေလည်းသတင်းစကားပါကျင်တာကမင်းတို့ကွာ။မင်းတို့အလင်းဝင်တာပဲလက်နဲ့ချတာပဲပတ်စံမလိုဘူးလीနော်။မင်းတို့ဘဝတွေကောင်းကြီးအတွက်ကတတိယနိုင်ငံသွားတိုင်းပါတယ်ဝိုင်းလုပီးလို့ရတယ်ဒါပေမဲ့ပတ်စံတော့မယူသင့်တော့ဘူးလို့ထင်တယ်နော်အဲ့ဒါလေးကိုလည်းတင်ပြခြင်းလေဆိုတော့ကျွန်တော်တို့ကဒေါ်လာရေးကြီးကိုသွားတဲ့နေရာမှာနော်လုံခြုံရေးစည်းလဲကျွန်တော်တို့ကအများနဲ့ယူဆရမယ်နော်နောက်တစ်ခါကျတော့ကျွန်တော်တို့ဒီထောက်ပြဝေဖန်တာတွေကကောင်းပါတယ်ဒါပေမဲ့အဲ့လိုထောက်ပြဝေဖန်တာတွေကဟိုမြင်းထိတ်ငတလို့မဖြစ်ဖို့တော့လို့မြင့်ထိတ်ငတာရဲ့ဇလန်းကတော့ပြည်သူတွေလည်းကြားမှုပါပေါ့နော်ကြားမှုတယ်မလားနော်ကြားမှုလားမကြားဘူးလားကျွန်တော် comment လေးတစ်ချက်လောက်ရေးကြည့်ပါ